တက်ရှင်တော်မူသောဘုရားသခင်ရဲ့ကျေးဇူးတော်ကိုရှိစွာချီးမွမ်းပါတယ်။ကျွန်တော်ဖိတ်ခေါ်တဲ့အတွက်လည်းအထူးပဲကျေးဇူးတင်ပါတယ်။အထူးသဖြင့်ပေါ့နော်ဒီမတူ Christian Church ယုံကြည်သူတွေမကဘဲနဲ့တခြားအသင်းတော်အဆရာတွေနဲ့ယုံကြည်သူနဲ့တွေ့ဆုံရတဲ့အတွက်လည်းအများကြီးဝမ်းသာပါတယ်။ဘုရားသခင်ရဲ့ကောင်းကြီးမင်္ဂလာအရောက်စတိုင်းပေါ်မှာတက်ရောက်ပါစေလို့ဆုတောင်းပေးပါတယ်။ကျေးဇူးတော်ချီးမွမ်းခြင်းအမှုအရာဟာအင်မတန်ကောင်းတဲ့အရာတစ်ခုဖြစ်ပါတယ်။အထူးသဖြင့်ကျွန်တော်ရဲ့အသက်တာမှာဘုရားသခင်ကအမြဲတမ်းမဆာပို့ဆောင်နေတဲ့အတွက်ကျေးဇူးတော်ချီးမွမ်းတင်တာဖြစ်ပါတယ်ဒီလိုအသင်းတော်၅နှစ်တာရောက်လာခဲ့တယ်ဆိုတာလဲဘုရားရဲ့ကျေးဇူးတော်တက်တက်ပဲဖြစ်ပါတယ်ဘုရားကျေးဇူးတော်မပါဘူးဆိုရင်အသင်းတော်တစ်နှစ်တောင်မှမခံတဲ့အသင်းတော်တွေအများကြီးရှိပါတယ်เนาะအသင်းအုပ်ဆရာလဲကောင်းကောင်းရှိပါတယ်ငွေကြေးလဲအဆင်ပြေပါတယ်ဒါပေမဲ့တစ်နှစ်တောင်မခံတဲ့အသင်းတော်တွေလည်းအများကြီးရှိပါတယ်ဒီလို၅နှစ်တိတိလှုပ်ဆောင်တာမကဘူးတကယ်ဆိုရင်ကျွန်တော်ကတော့ယုံကြည်ပါတယ်သူတို့ပေါ်ပြပြီးတော့မပြောတာတချို့တော့အများကြီးရှိမယ်လို့ကျွန်တော်ထင်ပါတယ်ဒီအသင်းတော်အပြင်သာသနာပြုလုပ်ငန်းတွေလုပ်တာလည်းအများကြီးရှိမှာပါမြန်မာပြည်မှာဟာလာဧဝံဂေလိလုပ်ငန်းတွေပါဝင်ပြီးတော့လူတွေပြောင်းလဲတာလည်းရှိလိမ့်မယ်လို့ကျွန်တော်အနေနဲ့ထင်ပါတယ်ဒီအရာမပေါ်ပြပေမဲ့ဖယားသခင်ရှေ့မှာစည်ရင်းဝင်ပြီးသားဖြစ်တဲ့အတွက်ဖယားသခင်သူတို့ကိုကောင်းချီးပေးမှာဖြစ်ပါတယ်လူရှေ့မှာနာမည်ကြီးအောင်လူရှေ့မှာထင်ပေါ်ကျော်ကြားအောင်လုပ်တဲ့အရာကသခင်ယေရှုဘာတွင်တင်တယ်လဲဆိုတော့ဖယားရှေ့မှာအကျိုးမရဘူးတဲ့ဘာဖြစ်လို့လဲဆိုတော့လူတွေချီးမွမ်းတဲ့အကျိုးကိုသူရတော့သွားတဲ့အတွက်ဖယားကထပ်ပြီးတော့မှမပေးတော့ဘူးအဲ့ဒါကြောင့်မလို့ကျွန်တော်တို့ရဲ့အသက်တာမှာဖယားစီကကောင်းချီးလိုခြင်းရင်လူရှေ့မှာနာမည်ကြီးဖို့ထင်ပေါ်ကျော်ကြားဖို့လုပ်တာမဟုတ်ပဲဖယားမျက်နာကိုတကယ်ရှာတော်သူဖြစ်ဖို့သာအရေးကြီးပါတယ်ဆိုတာကျွန်တော်နေနဲ့ပြောပြချင်ပါတယ်ဒီကနေ့တော့ကျေးဇူးတော်ချီးမွမ်းခြင်းနဲ့ပတ်သက်ပြီးတော့ကျောင်းအနေငယ်ဝင်ငါမှာဖြစ်ပါတယ်ခဏလောက်ဆုတောင်းအနန္တချရအောင်အသက်ရှင်တော်မူသောဖဖယားကိုရောချစ်တဲ့အသင်းတော်နဲ့အတူဒီနေရာမှာကျေးဇူးတော်ချီးမွမ်းခြင်းရစ်ကိုပူဇော်ရလို့ကိုရောကိုကျေးဇူးတင်ပါတယ်ဒီချီးမွမ်းခြင်းရစ်ကိုပူဇော်တဲ့အသင်းတော်ပေါ်မှာလည်းဆက်လက်ကောင်းချီးပေးတော်မူပါဒီအသင်းတော်ကိုကိုရောဖယားဆက်လက်ဦးဆောင်တော်မူပါတန်ရှင်သောဝိညာဉ်တော်အပြင်လမ်းပြတော်မူပါနှုတ်ကပတ်တော်၌ပုံမိုပြီးတော့ရင့်ကျက်ကြီးထွားသောယုံကြည်သူများဖြစ်ဖို့လဲကိုရောဖရာမဆတော်မူပါအသက်ရှင်တဲ့ကိုရောဖရာရဲ့နှုတ်ကပတ်တော်ကိုကြားနာဆင်ခြင်တဲ့အခါမှာလဲဒီအစီအစဉ်ကိုကိုရောဖရာအထူးကောင်းချီးပေးလဲအသုံးပြုတော်မူပါအနောက်အရှက်ပေးမယ့်အရာအလုံးကိုလဲဖယ်ရှား၍ကိုရောဖရာကျွန်တော်ရဲ့အလာနဲ့အပြန်မတူစီပဲကိုရောထံကတခုခုရရှိသောအစီအစဉ်သာဖြစ်စီဖို့အသုံးပြုတော်မူပါနှုတ်ကပတ်တော်ဝင့ခြင်းနဲ့နှုတ်ကပတ်တော်ကြားနာခံယူခြင်းကိုတက်သက်တော်မူသောနှုတ်ကပတ်တော်ဤအရှင်သခင်ယေရှုနာမဖြင့်အစပြုလဲဆုတောင်းအပ်နှံကြပါれဖဖရာအာမင်ကျွန်တော်အင်္ဂလိပ်လိုတော့ဂျေဇုတော်ချီးမွမ်းခြင်းကို Thanksgiving လို့ခေါ်တာပေါ့နော်အမေရိကန်နိုင်ငံမှာလည်းနှစ်စဉ်နှစ်တိုင်းသူတို့အကျင့်ပါပြုလုပ်တယ်ဘာလို့လဲဆိုတော့ဒီနိုင်ငံကိုတည်ထောင်တဲ့သူတွေကယုံကြည်သူတွေဖြစ်တယ်ဖျားကိုကြောက်ရွံ့တဲ့သူတွေဖြစ်တယ်ဒူးထောက်ပြီးတော့နိုင်ငံတော်ကိုစခဲ့တဲ့အတွက်ဖျားကောင်းကြီးပေးတဲ့အရာအတွက်နှစ်စဉ်နှစ်တိုင်းသူတို့ကကြီးစုတော်ချီးမွမ်းခြင်းရစ်ကိုအမြဲတမ်းပူဇော်ကြတာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ယုံကြည်သူဖျားကိုသိတဲ့သူကြီးစုတော်ခံစားရတဲ့သူမှန်ရင်ကျွန်တော်ဘာလုပ်ဖို့လိုအပ်လဲဆိုရင်ဖျားသခင်ကိုချီးမွမ်းဖို့လိုအပ်ပါတယ်ဒီမှာလေအိုးထာဝရဖရာအကျွန်ုပ်ဒီစိတ်နှလုံးအကျွမ်းမဲ့ကိုတော်ကိုချီးမွမ်းပါမယ်တဲ့เนาะစာလံကိုအငယ်တစ်ထဲမှာအဲ့လိုဖော်ပြထားပါတယ်စိတ်နှလုံးအကျွမ်းမဲ့တာဝန်ချေချီးမွမ်းတာမဟုတ်ပါဘူးစိတ်ပါပြီးတော့နှလုံးသားပါပြီးတော့ဖရာကိုဂျေစုတင်တာဖရာကိုချီးမွမ်းတာတချို့ဂျေစုတော့ချီးမွမ်းတဲ့အစီအစဉ်တွေရှိပါတယ်ဘာဟင်းနေကျွေးမလဲဘာတွေကျွေးမလဲဟင်းနေထမင်းနေနဲ့နာမည်ကြီးအောင်လုပ်တာလေအဲ့ဒီအစီအစဉ်ကတော့အချင်းကြီးပဲဖြစ်တယ်အဓိကကတော့ဗာလဲဆိုကျေးဇူးတော်ချီးမွမ်းတယ်ဆိုတာဖယားကိုအတွင်းနှလုံးသားတဲကတကယ်ကျေးဇူးတင်ပြီးတော့ဖယားကိုချီးမွမ်းတာဖြစ်ဖို့လိုအပ်ပါတယ်ဒါကြောင့်ဆာလန်ဆရာကအဲ့လိုချီးမွမ်းထားတယ်ဆိုတာတွေ့ရပါတယ်နောက်တစ်ခုသူကဗာထပ်ပြောထားသေးလဲဆိုတော့သူ့ရဲ့ဘဝအတ္တတာဟာဘာမှမဟုတ်ဘူးတစ်ချိန်ကသူကတိုးချောင်းသားဖြစ်တယ်တကယ်တော်သားပေါ့နော်ဒါကျွန်တော်တို့အားလုံးလည်းသိမှာပါဒီမှာရှိတဲ့သူကတော့ဒါဝိထက်တာမဲ့သူတွေအများရှိမှာပါတချို့ဆိုအလေတန်းចောင်းတက်ဘူးမယ်တချို့ဆိုရင်အထက်တန်းចောင်းတက်ခဲ့ဘူးတဲ့သူရှိမယ်ဒါပေမဲ့ဒါဝိရဲ့အသက်တာမှာလေចောင်းတော့ចောင်းသားပဲဟာလာတက်ကတော့ចောင်းသားအထက်တန်းចောင်းသားတော့မဟုတ်ဘူးတိုးចောင်းသားဖြစ်တယ်နော်ဒါပေမဲ့အဲ့ဒီတိုးចောင်းသားဘဝအသက်တာကနေဖျားချင်းမြောက်ပြီးတော့ကောင်းချင်းမင်္ဂလာခံစားတဲ့အခါမှာဖျားကိုကျေးဇူးတင်တာလေ
ဖယားကိုတကယ်ချီးမွမ်းတာဘလောက်ထိဖယားကိုချီးမွမ်းလဲဆိုရင်စာလ20အငယ်ခုနှစ်မှာပါပြောလဲအချို့သောသူတို့သည်ယထာကို၎င်းအချို့သောသူတို့သည်မြင်းကို၎င်းချီးမွမ်းတတ်ကြ၏တဲ့သူတို့ရဲ့အောင်မြင်တဲ့အရာသူတို့အားကိုအမိပြုတဲ့အရာပေါ်မှာသူတို့ကဝမ်းမြောက်တာလေဖိလိပ္ပိနိုင်ငံကလူတွေဆိုရင်တော့မြင်းအင်အားအင်မတန်ကောင်းတဲ့စစ်တိုက်တဲ့အခါမှာအဲ့ဒါကြောင့်အဲ့ဒီမြင်းကိုအားကိုပြီးတော့သူတို့ကချီးမွမ်းတယ်နော်သူတို့မြင်းကိုသူတို့ချီးမွမ်းတယ်သူတို့ရဲ့တက်မတော်အင်အားကိုသူကချီးမွမ်းတယ်ဒါပေမဲ့ဒါဝိဒ်ဖက်မှာရှိတဲ့အရာကတော့မြင်းအင်အားလည်းမဟုတ်ဘူးယထာအင်အားလည်းမဟုတ်ဘူးလက်နဲ့အင်အားလည်းမဟုတ်ဘူးသူ့ဖက်မှာရှိတော်သူကဖျားပဲဖြစ်တယ်ဟာလေလုယာအဲ့ဒါကြောင့်သူပြောတာလေငါမူတို့မူကားတဲ့ငါတို့ဘုရားသခင်တည်ယူတော်ထာဝရဘုရားကြီးနာမကိုချီးမွမ်းမယ်ဟာလေလုယာဘာလို့လဲဆိုဒီဘဝဒီအချိန်ထိမဆပို့ဆောင်တော်သူဟာဘုရားဖြစ်တယ်ဆိုတာတကယ်ခံစားတဲ့အခါမှာအကျွေးမဲ့နှလုံးသားကနေပြီးတော့ဘုရားကိုချီးမွမ်းတာဖြစ်ပါတယ်တယောက်ဒီမှာရှိတဲ့တယောက်ချင်းစီအသက်တာမှာကျွန်တော်အောင်မြင်တဲ့အခါမှာမကြွားပါနဲ့တင့်ကိုအောင်မြင်စေတော်သူဟာဘုရားဖြစ်တယ်အစဉ်ပြေတဲ့အခါမှာငါအစဉ်ပြေလာပြီဆိုပြီးတော့မချီးမွမ်းပါနဲ့ကိုယ်ကိုမကြွားဝါပါနဲ့အဲဒီလိုအစဉ်ပြေစေတော်သူဟာဘုရားဖြစ်တယ်အဲ့ဒါကြောင့်မလို့ဘုရားကိုချီးမွမ်းတတ်တဲ့ဒါဝိဒ်ကဲသို့ကျွန်တော်တို့လည်းချီးမွမ်းတတ်တော်သူဖြစ်ဖို့ရန်အတွက်လိုအပ်ပါတယ်တမန်ကျမ်းစာထဲမှာဂျေဆုတင်ခြင်းသို့မဟုတ်ဂျေဆုတော်ချီးမွမ်းခြင်းဆိုတဲ့စကားလုံးတွေအများကြီးရှိတယ်ဘာဖြစ်လို့လဲဆိုတော့ဂျေဆုတော်တကယ်ခံစားရတဲ့လူတွေကတကယ်ကိုဂျေဆုတော်ချီးမွမ်းတယ်တစ်ခါချီးမွမ်းမကဘူးထပ်ပြီးတော့မှထပ်ပြီးတော့တလဲလဲဘုရားကိုချီးမွမ်းတော်သူဖြစ်တယ်နော်ကျွန်တော်ရဲ့အသက်တာမှာဒီလိုစုပြီးတော့ချီးမွမ်းရုံမကဘဲနဲ့နေ့စဉ်အသက်တာမှာလည်းကျွန်တော်တို့ဖျားကိုချီးမွမ်းတတ်တော်သူဖြစ်ဖို့ရန်အတွက်အရေးကြီးပါလေ။ကဲကောင်းပြီ။ဘာကြောင့်ကျွန်တော်ဖျားကိုချီးမွမ်းရတာလဲ။တမန်ကျမ်းစာရဲ့တွင်တင်ချက်ကိုကျွန်တော်တို့နည်းနည်းကြည့်မယ်ဆိုရင်နံပါတ်1တစ်ချက်ကချီးမွမ်းဖို့ဖျားအမိန့်ပေးထားတယ်ကျွန်တော်တို့ကို။နံပါတ်2တစ်ချက်ချီးမွမ်းဖို့ရန်အတွက်ဖျားသခင်အလိုတော်ရှိတယ်။ဘာဖြစ်လို့လဲဆိုတော့သူကောင်းကြီးပေးထားတဲ့အတွက်သူ့ကိုပြန်ကျေးဇူးတင်တာကိုဖယားသခင်ကလိုချင်တယ်အဲ့ဒါမှဖယားရဲ့ဘုံကိုလူတကာမြင်မှာဖြစ်ပါတယ်အခုနောက်တုန်းကအခမ်းအနားမှုကစံစာဖတ်သွားပါတယ်စာလံ50အထဲမှာသူဖတ်သွားတဲ့အခါမှာဂျေဇုတော်ချီးမွမ်းခြင်းရစ်ကိုပူဇော်တော်သူဟာဖယားဤဘုံတော်ကိုထင်ရှားစေတော်သူဖြစ်တယ်ဂျေဇုတော်ချီးမွမ်းခြင်းရစ်ပူဇော်လိုက်တာနဲ့ဖယားဘုံတော်ထင်ရှားတယ်တဲ့ဘယ်လိုလုပ်ထင်ရှားတာလဲကျွန်တော်တို့ကဘုံတော်ထင်ရှားတယ်ဆိုတာဘယ်လိုစဉ်းစားလဲဆိုရင်ထူးခြားတဲ့နမိတ်လက္ခဏာတစ်ခုခုဖြစ်မှဘုံတော်ထင်ရှားတယ်လို့ကျွန်တော်တို့ကထင်တာလေတကယ်တော့အဲ့ဒီလိုထူးခြားတာမထူးခြားတာအရေးမကြီးဘူးဖျားလုတ်ပေးတယ်ငါကြောင့်မဟုတ်ဘူးတူဦးကြောင့်မဟုတ်ဘူးဖျားလုတ်ပေးတယ်ဖျားရဲ့လက်တော်ကောင်းမြတ်ခြင်းကိုပေါ်ပြလိုက်တာနဲ့ဖျားဘုံတော်ထင်ရှားပြီဖြစ်တယ်အဲ့ဒါကြောင့်ဒီကျွန်တော်ရဲ့အသက်တာမှာအဲ့လိုချီးမွမ်းတတ်ဖို့လိုအပ်ပါတယ်တိတိအခန်းကြီး9အငယ်18မှာဗာပြောလဲအယားယာ၌ဂျေစုတော်ကိုချီးမွမ်းကြလော့အမိန့်ဖြစ်တယ်အဲ့ဒါအမိန့်နော်အယားယာ၌ဂျေစုတော်ကိုချီးမွမ်းကြလော့အယားယာလို့ပြောတဲ့အခါမှာအစုံမဲတော့အစင်ပြေတာတခုတည်းမကဘူးအစင်မပြေတာလည်းပါတယ်ဒါပေမဲ့ဒီလေကျွန်တော်ရဲ့အတ္တမှာခရိယန်တွေအများကြီးကလေအစင်ပြေမှချီးမွမ်းတာအစင်မပြေလို့ဂျေစုတော်ချီးမွမ်းပွဲလုပ်တဲ့သူတယောက်မှမတွေ့ဘူးသေးဘူးအဲ့ဒါဆိုရင်ကျွန်တော်ရဲ့ခရိယန်တွေရဲ့အတ္တမှာကျမ်းစာအတိုင်းယာနှုံးပြည့်အသက်မရှင်သေးဘူးနော်ထူးထူးခြားခြားလေးဖြစ်သွားအောင်ဒီမှာအစင်မပြေတဲ့လူတယောက်ရှိရင်ဂျေဇုတော်ချီးမွမ်းပွဲခေါ်ပြီးလှုပ်လိုက်ပါတမကျမ်းစာပြည့်စုံသွားမယ်ခမရရဲ့အတ္တထဲမှာဟုတ်သလားဒါဖျားခိုင်းတာဒါအမိန့်ပေးထားတာဖြစ်တယ်နံပါတ်1တစ်ချက်ဗာတွေ့ရလဲထို့သို့ကျင့်စေခြင်းကယေရှုခရစ်၌ဖျားအလိုတော်ရှိတယ်တဲ့ဒါကြောင့်ဂျေဇုတော်ချီးမွမ်းခြင်းဆိုတာကထုံတန်းစင်လာမဟုတ်ဘဲနဲ့ဖျားသားတိုင်းလှုပ်ဖို့ရတဲ့ဖျားခိုင်းထားတာဖြစ်တယ်ထုံတန်းစင်လာမဟုတ်ဘူးဖျားနဲ့တက်တဲ့အရာဖျားကြိုက်တဲ့အရာဖျားစိတ်တော်ကိုတွေးစီသောအရာဖြစ်တဲ့အတွက်ဂျေဇုတော်ချီးမွမ်းတတ်ဖို့ရန်အတွက်လိုအပ်တယ်ကဲကောင်းပြီကျွန်တော်တို့ဂျေဇုတော်ချီးမွမ်းတယ်တဲ့ဘလောက်ချီးမွမ်းရမှာလဲတဲ့နော်တမန်ကျမ်းစာတစ်ပိုက်အေးဖက်အခန်းကြီး1အငယ်15မှာတော့တမန်တော်ရှင်ပေါလုကအေးဖက်ယုံကြည်သူတွေကိုတွန်တင်တဲ့အခါမှာတချို့ဂျေဇုတော်မချီးမွမ်းနိုင်တဲ့သူတွေလည်းရှိမှာပါအဲ့ဒီအချိန်အဲ့ဒီခေတ်တုန်းကလည်းခက်ခဲတဲ့အရာတွေအများကြီးရှိတယ်လေအခုကျွန်တော်အမေရိကကိုရောက်လာတဲ့ယုံကြည်သူတော်တော်များများတောင်မချီးမွမ်းမဲ့နဲ့ညှိတွားမြေတန်းနေတဲ့သူတွေလည်းအများကြီးရှိတယ်နော်တကယ်တော့ဖခင်အများကြီးကောင်းကြီးပေးပါတယ်အဲ့တော့တမန်တော်ပေါလုကအေးဖက်ယုံကြည်သူတွေအစင်မပြေတာကို तू ကဘာပြောထားလဲအားပေးတာမကဘူးနော်သင်
တို့အကြောင်းကြောင့်ဂျေဇုတော်ကိုအစင်မပြတ်ငါချီးမွမ်းတယ်တဲ့ဖခင်ကိုငါအစင်မပြတ်ချီးမွမ်းတယ်အဲ့ဒါကြောင့်ကျွန်တော်တို့ကတခါတလေပဲချီးမွမ်းတော်သူမဟုတ်ဘဲနဲ့အမြဲတမ်းချီးမွမ်းတော်သူဖြစ်ဖို့လိုတယ်မနဲ့လည်းချီးမွမ်းဖို့လိုအပ်ပါတယ်နော်ကျွန်တော်တို့အစင်မပြေလဲချီးမွမ်းပါဟုတ်လားအစင်ပြေမှမဟုတ်အစင်မပြေလဲချီးမွမ်းပါကျွန်တော်တမန်တော်ဝတ္ထုအခန်းကြီး16အငယ်20နှစ်ကနေ25ကိုကြည့်တဲ့အခါမှာကျွန်တော်တို့အာပေါလုနဲ့သီလအေဝံဂေလိဟောတော့လေနတ်ဆိုးဆွဲနေတဲ့အမျိုးသမီးကိုစီးပွားရေးလုပ်ပြီးတော့အတုံးချနေတာတွေ့ရတယ်။အဲ့ဒါကိုစာတန်လောက်ရဖြစ်တယ်ဆိုတော့တမန်တော်တွေကသိတဲ့အခါမှာအဲဒီထဲကနတ်ဆိုးကိုနှင်ထုတ်လိုက်တယ်။ဒီလိုနှင်ထုတ်လိုက်တဲ့အခါမှာဒီနတ်ဆိုးဆွဲနေတဲ့အမျိုးသမီးကိုအတုံးပြုနေတဲ့သူတွေကအခက်ခဲဖြစ်သွားပြီစီးပွားရေးပြတ်ပြီပေါ့ဒါနဲ့သူတို့ကိုအင်မတန်မှဒေါသစိတ်ဆိုးပြီးတော့မှအရေးယူတယ်ဆိုတာတွေ့ရတယ်နော်အရေးယူတယ်ဒီလိုအရေးယူတဲ့အခါမှာတမန်တော်ပေါလုတို့ကိုဖမ်းပြီးတော့ချုပ်ထားတယ်ထောင်ထဲမှာလှောင်ထားတယ်အဲ့ဒီလိုအချုပ်ထဲမှာလှောင်ထားတဲ့အခါမှာလူအနေနဲ့အမြော်လင့်ချက်တော်တော်ကုန်သွားပြီလို့ကျွန်တော်တို့ထင်ပါတယ်နော်ကျွန်တော်ရဲ့မိတ်ဆွေဆရာတယောက်လည်းဒီလိုပဲအေဗင်္ဂလိဟောရင်းနဲ့ဟိုးခေတ္တကဆိုရင်ဗမာပြည်မှာဘဂဗဆိုတာရှိတယ်နော်ကြားဘူးလားတော့မသိဘူးချင်းတောင်မှာတော့မရှိဘူးပေါ့ဗျာကျွန်တော်ရှမ်းပြည်မှာတော့ဘာကဘာအရန်ခစ်စားတယ်အစိုးရတပ်မတော်တွေနဲ့ခဏခဏတိုက်ပွဲဖြစ်တာအဲ့တော့အဲ့ဒီဆရာကအဲ့ဘာကဘာနယ်ထဲမှာအေးဝင်ကလေးသွားဟောတာသွားဟောတဲ့အခါကျတော့ဘာကဘာကောင်းဆောင်တွေကသူ့ကိုဖမ်းတာပေါ့ဒီလူတရားဟောဆရာဟန်ဆောင်ပြီးတော့ထောက်လန်းရေးလာလို့တာဖြစ်ရမယ်ဆိုပြီးတော့သူ့ကိုဖမ်းပြီးတော့ကျိုးနဲ့တုတ်တာသူ့ကိုဘာပြောလဲမနဲ့ဖြင့်ငါတို့မေခွန်းတစ်ခုမင်းမယ်ဖြေနိုင်ရင်လွတ်မယ်မဖြေနိုင်ရင်တတ်ပြစ်မယ်အဲ့ဒါနဲ့တညလုံးသူအိတ်လို့မရအောင်အိတ်လို့မရအောင်သူကျန်းစာထဲကပေါလုတီလာတို့အဖြစ်ပြက်ကိုသူတတိရတယ်တဲ့ဒါမဲ့သူတခြင်းမဆိုနိုင်ဘူးတကယ်တမ်းအသက်တာမှာတော့ချီးမွမ်းဖို့ဆိုတာတော်တော်ခက်တဲ့အရာဖြစ်တယ်ဗျဒါမဲ့ပေါလုရဲ့ပေါလုနဲ့တီလာအသက်တာမှာတော့ဝိညာဉ်တော်နဲ့တကယ်ပြည့်ဝတဲ့အတွေ့သေရရင်လဲချီးမွမ်းတယ်အစင်မပြေရင်လဲချီးမွမ်းတယ်အခက်ခဲရှိရင်လဲချီးမွမ်းတယ်ဟာလေလုယာအဲ့ဒါကြောင့်မလို့တိမောသေးကခုနတုန်းကဒီတက်တာလောနေအသိန်းတော်ကိုပြောတဲ့အတိုင်းအယာယာ၌ဂျေဇုတော်ချီးမွမ်းပါဆိုတာကပါဇက်နဲ့သူတို့ပြောတာမဟုတ်သူတို့အသက်တာကိုယ်တိုင်တကယ်ချီးမွမ်းခဲ့တာဖြစ်တယ်။အဲကြောင့်ဒီနေ့ယုံကြည်သူအသက်တာဟာအပြောမဟုတ်ဘဲနဲ့လက်တွေ့အသက်တာမှာနှုတ်ကပတ်တော်နဲ့အညီတကယ်အသက်ရှင်ဖို့ကအရေးကြီးဆုံးဖြစ်တယ်ဆိုတော့ကျွန်တော်အားပေးချင်ပါတယ်။တမန်တော်ပေါလုတို့ထောင်ထဲမှာသချင်းဆိုတယ်ဖျားကိုချီးမွမ်းတယ်။လူတွေကအံ့ဩမှာပဲလွယ်ရလွယ်တဲ့ကိစ္စတော့မဟုတ်ဘူးဗျ hallelujah ဆိုပြီးတော့ဗာထော်အော်တာထောင်ထဲမှာเนาะသူ့ကိုရိုက်လိုက်တာရိုက်လိုက်တာမသေးုံတမဲပဲချမ်းတာဒါပေမဲ့ထောင်ထဲမှာလဲသူအေးဝင်ကလေးအများကြီးလှုပ်ဖြစ်သွားတယ်เนาะအဲ့လိုထပ်ပြီးတော့ကျန်းစာအတိုင်းဒီလိုပြောတဲ့အခါမှာအမေခံခရိယန်တွေကအများကြီးသူ့ကိုစိတ်ဝင်စားတယ်ဒီလူကတော့တာမန်လူမဟုတ်တော့ဘူးဆိုတာစိတ်ဝင်စားလာတဲ့အခါမှာသူအများကြီးဝေငှခွင့်ရတယ်။ထောင်ထဲမှာလူတွေအများကြီးပြောင်းလဲစရာအကြောင်းဖြစ်သွားတယ်။အဲဒါကြောင့်ဒီကနေ့ကျွန်တော်ရဲ့အသက်တာမှာလည်းရောက်တဲ့နေရာမှာဖခင်နှုတ်ကပတ်တော်အတိုင်းအသက်ရှင်ပါ။ဖခင်ဘုန်းတော်ထင်ရှားဖို့ပဲဖြစ်တယ်။နော်လက်တွေအသက်တာမှာအသက်ရှင်တတ်ဖို့ရန်တွေ။ဒါကြောင့်ဘလောက်ချီးမွမ်းရမလဲ။အစင်ပြေရင်လည်းချီးမွမ်းပါ။အစင်မပြေရင်လည်းချီးမွမ်းပါ။ဗဇက်နဲ့မချီးမွမ်းနဲ့နှလုံးသားပါလျက်ဖခင်ကိုချီးမွမ်းပါဖိလိပ္ပိအခန်းကြီးလေးအငယ်6ခွန်မှာအဘယ်အမှုကိုမြစိုးရင်ချင်းမရှိပဲတဲ့ကျွန်တော်ကတော့စိုးရင်ဆရာရှိပြီဆိုရင်မချီးမွမ်းနိုင်တော့ဘူးဟုတ်သလားစိတ်ပြတ်မယ်အားငယ်မယ်ဒါမဲ့တမန်တော်ပေါလုကဖိလိပ္ပိအသင်းတော်ကိုအားပေးတယ်အယားယာ၌ချီးမွမ်းပါဟုတ်သလားစိုးရင်ချင်းအမှုရှိတဲ့အထဲမှာပင်လင်ဖျားကိုချီးမွမ်းပါဖျားသခင်ကအဲ့ဒီစိုးရင်ဆရာထဲကငြိမ်သက်ခြင်းပေးမှာဖြစ်တယ်ဟာလေလုယာအကြောင်းဒီကနေ့ကျွန်တော်ရဲ့အသက်တာမှာချီးမွမ်းတတ်ဖို့ရန်အတွက်လိုအပ်ပါတယ်။တချို့ရဲ့အသက်တာမှာတော့ဂျေဇုတော့ခံစားပေမဲ့ဂျေဇုတော့မချီးမွမ်းဘူး။အဲ့ဒါဘာခေါ်သလဲ?ဂျေဇုကန်းတယ်လို့ခေါ်တယ်။ဂျေဇုမတိတတ်တဲ့အသက်တာကတော့ဂျေဇုကန်းတာပဲ။နော်။ဂျေဇုခံစားရတယ်တကယ်ဆိုရင်ကျွန်တော်နေ့ရောညရောအချိန်တိုင်းနိုင်တိုင်းစက္ကန့်တိုင်းဂျေဇုတော့နဲ့ကင်းတော်သူတယောက်မှမရှိဘူး။နော်ကျွန်တော်ရဲ့အသက်တာမှာဂျေဇုတော့နဲ့ကင်းတဲ့လူတယောက်မှမရှိဘူး။ကျွန်တော်ကတနေရာမှာခြေစွတော်ကြောင့်ကေတင်ချင်းရတာဖြစ်တယ်လို့ကျွန်တော်ဝေငှတဲ့အခါမှာလူတယောက်ကဗာပြောလဲဆိုတော့ခြေစွတော်မပြောနဲ့ငါတို့ကိုဟာကိုလုံမရတဲ့အရာတွေအများကြီးရှိတယ်တဲ့ဥပမာတဲ့ဖျားเจ้าမှာခေါင်းလောင်းခောက်တယ်
ยาเจ้าไม่อยากบุเนาะเด้ตั้วยาได้เด้ฮ้อดิน้าเนี่ยน้าถองยาได้เด้ตัวอะลูบอกเด้อะจนเมเด้ไอ้ดิน้าก็ขะมะกุบายน้าล่ะเบยยะล่ะแหละเมไล่တော့พยาผ่านซินน่ะเด้ตั้วไหนတော့ฉีดอกก็บดุเป้ด่าแหละด่าแหละพยาเป้ด่าเว้ยเด้ขะมะกุบายบ่าสิแหละบ่ามาไม่สิอูだเจ้าจ้าไหนน่ะแหละจีซูတော့ตั้วไหนน่ะแหละจีซูတော့ဖြစ်တယ်อะจะไม่รู้จันเราเบอะอย่าอัตไม่สู้จันเราก็จีซูတော့ฉีมันตัดพออย่างด้วยโลอัดเดยอมะอคันจีติอเง20เนี่ยติมายอมะคิดกะลูกฤาโกตะคินอาตมันเราရှင်ป้อลูกอ่ะบาပြောท่าแหละโทตูรดิพญาทะคินโกติเล็บบินเนี่ยพญาทะคินโกฉีมันตึนติอะไตมะฉีมันบูเด้เนาะจีซูတော့โกแลมะติมะมัดบูเด้ตะชั่วเยตัตตามาจีซูတော့ขันษาอยู่แม้จีซูมะติตัดเดดูดิဟုတ်လားကျေးဇူးတော်မချီးမွမ်းတတ်တဲ့သူတွေအများရှိတယ်ချီးမွမ်းသင့်သောဖရာကိုမချီးမွမ်းမဲနဲ့မချီးမွမ်းသင့်သောဖန်ဆင်းခြင်းခံတဲ့အရာတွေကိုကျေးဇူးတင်ချီးမွမ်းတတ်တဲ့သူတွေအများကြီးရှိတယ်ဒီကနေ့ကျွန်တော်တို့ချီးမွမ်းသင့်တာဟာအသက်ရှင်သောဖရာတပါးတည်းတာဖြစ်တယ်ဆိုတာနားလည်ပြီးတော့ကျေးဇူးတော်ချီးမွမ်းဖို့လိုတယ်ဓမ္မဟောင်းကာလမှာဣသရေလလူမျိုးတွေကိုဖရာသခင်ကအီဂျစ်ပြည်ကျွန်ဘဝကနေခက်ခက်ခဲခဲเกထုတ်လာခဲ့တယ်ဆိုတာကျွန်တော်တို့အားလုံးသိပြီးသားဖြစ်တယ်ဘလောက်ခက်တယ်လဲတော့မပြောနဲ့ကျွန်ခံရတဲ့ဘဝအတ္တတာကတော့အင်မတန်မှကိုယ့်အခွင့်ရေးတစ်ခုမှမရှိဘူးအဲ့ဒီထဲကဖျားကကယ်နှုတ်တာကယ်နှုတ်ခြင်းတစ်ဖက်ကန်းကိုယောက်လာတဲ့အခါမှာလေတောလေရခန်းကြီးစက်တဲ့အငယ်တက်မှာဒီမှာဖတ်ကြည့်လိုက်ပါအလိုတော်မရှိသောမြည်တမ်းခြင်းကိုပြုကြတယ်တဲ့ဣသရေလလူမျိုးတွေမောရှေကိုအပြစ်တင်တယ်ဖျားသခင်ကိုအပြစ်တင်တယ်ဟိုအဲကုတ်တုတ်ပြီကကြက်သွန်နေတော့အမဲသားတို့ကိုပြန်တောင်းတာတယ်ဒီအခါမှာဘာဖြစ်လဲဖယားသခင်အမျက်ထွက်တယ်လို့ပြောရတယ်ကျမ်းစာထဲမှာဖယားအမျက်ထွက်တယ်အဲကြောင့်ဒီကနေ့ဖယားကိုချီးမွမ်းတင်တယ်ဖယားကိုယေရှုတင်ရသားနဲ့မချီးမွမ်းတတ်ဘူးယေရှုမတင်တတ်ဘူးဆိုရင်ကြောက်เสียကောင်းတယ်နော်ဖယားအမျက်ထွက်တယ်ဖယားအမျက်ထွက်တယ်ကြောက်မလို့ဒီကနေ့ကျွန်တော်တို့ကဖယားအမျက်တော်ကိုနိုးစော်တော့သူမဟုတ်ဘဲနဲ့နှလုံးသားပါလက်ဖယားကိုယေရှုတင်ပြီးတော့ဖယားကိုချီးမွမ်းတော်သူချီးမြောက်တော်သူဖြစ်ဖို့ရန်အတွက်အင်မတန်မှအရေးကြီးပါတယ်။ကျမ်းစာထဲမှာဖယားသခင်ကိုချီးမွမ်းတဲ့သူတွေအများကြီးရှိတယ်။နည်းနည်းပါးပါးကျွန်တော်ဖော်ပြမယ်ဆိုရင်တော့ဓမ္မဟောင်းကာလမှာအများကြီးရှိပါတယ်။မောရှေလည်းဖယားကိုချီးမွမ်းတယ်။နောက်ပြီးတော့အိစရတို့လည်းဖယားသခင်ကိုချီးမွမ်းကြတာတွေ့ရတယ်။နေဟမိလည်းအဲ့လိုပဲသူ့ရဲ့ပျက်စီးသွားတဲ့ယေရုရှလင်မြို့ယိုးကြီးကိုပြန်ဆောက်ပြီးတဲ့အခါမှာဂျေဇုတော်ချီးမွမ်းတဲ့ခွက်တွေအကြီးအကျယ်ပွဲတွေသူကျင်းပတယ်ဆိုတာကျွန်တော်တွေ့ရတယ်เนาะအောင်မြင်မှုပေးတဲ့အခါတိုင်းဓမ္မဟောင်းကာလမှာကျေးဇူးတော်ချီးမွမ်းကြတာကတော့ခေတ်အဆက်ဆက်ပဲဖြစ်ပါတယ်အထူးသဖြင့်ဒီဆာလံဆရာတွေရဲ့အသက်တာကိုကြည့်တဲ့အခါမှာလဲချီးမွမ်းတယ်ဆာလံကျမ်းတစ်ကျမ်းလုံးကိုဖတ်မယ်ဆိုရင်ဒါချီးမွမ်းတဲ့အရာတွေကြီးပဲเนาะကျွန်တော်အားလုံးသိမှာပါဒါဘုရားသခင်ဂယုနာကြီးတယ်ဘုရားကကောင်းမြတ်တယ်ဟာလာအဲ့ကြောင့်မလို့နာမတော်ကိုချီးမွမ်းတယ်ဆိုပြီးတော့မှတကယ်ပဲဖယားအသုံးပြတဲ့သူတွေဖယားနဲ့နီးကပ်တဲ့သူတွေဖယားရဲ့လမ်းပြမှုအောက်မှာတကယ်အသက်ရှင်တဲ့သူတွေဟာဖယားကိုချီးမွမ်းကြတာကျွန်တော်တွေ့ရတယ်ဒါဆိုမလို့ဒီကနေ့ကျွန်တော်တို့ယုံကြည်သူရဲ့အသက်တာမှာဖယားသခင်ကိုချီးမွမ်းတတ်ဖို့လိုအပ်တယ်ကျွန်တော်တို့ချီးမွမ်းစရာတွေအများကြီးအแทမှာအရေးကြီးတဲ့ချီးမွမ်းခြင်းအချက်ကဘာကိုချီးမွမ်းရမလဲဆိုရင်ကယ်တင်ခြင်းရတဲ့အတွက်တကယ်ယေရှုတင်တင်တာဖြစ်တယ်နော်ကျွန်တော်တို့ဆရာမိုးဆက်ထောင်ကျုံဘာသာပြန်ထားတဲ့တခြင်းတစ်ပုတ်အแทမှာပေါ့ဖယားသားဖြစ်ရပြီးကိုရောကိုချီးမွမ်းမိအဲ့ထဲမှာဘာပါလဲဆိုကောင်းငင်တမန်များမဆိုနိုင်ဘူးဆိုတဲ့တခြင်းအဲ့ဒီတခြင်းကဘာတခြင်းလဲဆိုအသွေးတော်နဲ့ဆိုင်တဲ့တခြင်းဘာဖြစ်လို့လဲဆိုကောင်းငင်တမန်မှာအပြစ်လွတ်ခြင်းကယ်တင်ခြင်းဆိုတာမရှိတဲ့အတွက်ဖယားကိုသူတို့ကျွန်တော်တို့လောက်မချီးမွမ်းချီးမွမ်းစရာအကြောင်းမရှိဘူးကျွန်တော်တို့ကပို့ပြီးတော့ချီးမွမ်းစရာအကြောင်းရှိတယ်ဘာဖြစ်လို့လဲကျွန်တော်တို့ဟာယေရှုတော်ကြောင့်ဖယားသခင်ရဲ့မဆခြင်းကဲတင်ချင်းကိုခံစားရတော်သူဖြစ်တယ်။ယောမအခန်းကြီး3အငယ်30 17 17မှာဆိုရင်ဗာပြောလဲကျမ်းစာလာဒီကဖျောက်မှတ်တော်သူမရှိတယောက်မှမရှိတဲ့။ဖျောက်ရှင်မှာဖျောက်မှတ်တဲ့သူမရှိဘူးတယောက်မှမရှိဘူး။ဗာပြလို့မဖျောက်မှတ်တာလဲ။ကျွန်တော်တို့ကိုယ့်ကိုယ်ကိုတော့ကောင်းတယ်လို့ထင်မှာပေါ့။ဒါပေမဲ့ဗမာစကပုံရှိတယ်ဗျ။ဟာလာငခုံးမတကောင်သေးရင်တလေလုံးပေါက်ပုတ်တယ်တဲ့နော်။အဲ့တော့အာဒံကအပြစ်သားဖြစ်တဲ့အတွက်အပြစ်သားဆိုတဲ့အာဒံကနေမွေးဖွားလာတဲ့ကျွန်တော်အားလုံးဟာပါလေမွေးစကတဲ့ကအပြစ်ပါလာတော့သူများဖြစ်ပါတယ်ကျွန်တော်မွေးစကတဲ့ကအပြစ်ပါလာတဲ့သူဖြစ်တဲ့အတွက်
ကျွန်တော်ရဲ့အသက်တာဟာဖယားနဲ့ဘာဖြစ်လဲကင်းကွာနေတော့သူဖြစ်တယ်နော်ဖယားနဲ့ကင်းကွာနေတယ်ဖယားနဲ့ကင်းကွာနေတဲ့အတွက်ကျွန်တော်တနေ့ကျရင်ငရေကြရမှာဖြစ်တယ်နော်အဲ့ဒီအသက်တာမျိုးမှာရှိနေတဲ့အခါမှာဖယားသခင်ကကျွန်တော်ကိုဘာလုပ်ပေးလဲကယ်တင်ဖို့ရန်အတွက်ကုသိုလ်ကောင်းမှုတွေလူတွေကအားကိုးကြတယ်ဒါမဲ့ကုသိုလ်ကောင်းမှုနဲ့ကျမ်းစာဘာပြောလဲအေဖက်အခန်းကြီးနဲ့အငယ်ကိုမှာကိုကုသိုလ်ကြောင့်ကယ်တင်ခြင်းတော့မရနိုင်ဘူးတဲ့တချို့လူတွေကကယ်တင်ခြင်းရဖို့ကောင်းကင်သွားဖို့ရန်အတွက်ကိုယ့်ရဲ့အလူငွေကိုယ့်ရဲ့ကိုကျင့်တရားဒါတွေကိုအားကိုးတဲ့သူတွေအများကြီးရှိတယ်တချို့ခရိယန်တွေဆိုရင်လေတခြားဘာသာနဲ့သိပ်မကွာဘူးသူတို့ရဲ့အယူဝါဒကကောင်းတာလုပ်ရင်တော့ကောင်းတာရမှာပေါ့ဒီလိုပဲပြောကြတာကောင်းတာလုပ်ပါငရဲရမှာပဲရှိတယ်ကောင်းတာမရပါဘာဖြစ်လို့လဲအပြစ်သားပဲကောင်းတာလုပ်ရင်လည်းအပြစ်သားပဲမကောင်းတာလုပ်ရင်လည်းအပြစ်သားပဲဒါကြောင့်အဲ့ဒီအပြစ်သားဟာကောင်းမှုကုသိုလ်ဘယ်လောက်ပဲလို့လို့ဖယားရဲ့စံချိန်နဲ့တော့ကျွန်တော်တို့လုံးဝမမီနိုင်ဘူးဆိုတာကျွန်တော်တို့နားလည်ဖို့လိုတယ်အဲ့တော့ဘုရားသခင်ကကျွန်တော်တို့ကိုငရဲသွားဖို့အလိုတော်မရှိဘူးဒါနဲ့ဘုရားသခင်ဘာလုပ်လဲကယ်တင်ဖို့ရန်အတွက်ယေရှုအနေနဲ့ကြွလာတယ်ယေရှုဆိုတဲ့ပုဂ္ဂိုလ်ကလူကနေကျင့်ပြီးတော့ဖျားဖြစ်သွားတဲ့ပုဂ္ဂိုလ်မဟုတ်ဘူးတခြားဘာသာတွေကလူကနေအားထုတ်ပြီးစ조사ပြီးတော့ဘာသာရေးကောင်းဆောင်တွေဖျားတွေဖြစ်သွားကြတာဒါပေမဲ့ယေရှုဆိုတဲ့ဖျားကဘယ်ဖျားနဲ့မှမတူတော့ဖျားဖြစ်တယ်ဟာလေလုယဖျားစစ်စစ်ကနေလူကိုကယ်ဖို့ဤလောကကိုကြွလာတယ်ဘာလို့မို့လာလဲအပြစ်ရှိသောသူတို့ကိုကယ်ဖို့လာတယ်တဲ့သူတော်ကောင်းကိုကယ်ဖို့လာတာမဟုတ်ဘူးသူတော်ကောင်းဆိုရင်ကယ်တင်ဖို့လည်းမလိုဘူးလေသခင်ယေရှုလည်းဗာပြောလဲဆိုတော့ကျမ်းမာတော်သူဟာဈေးသမားအလိုမရှိဘူးတဲ့ကျမ်းမာနေဘယ်သူမှဈေးခတ်မသွားဘူးဆရာဝန်လည်းဘယ်သူမှ appointment သွားမလို့ဘူးဒါမဲ့နေမကောင်းရင်ဗာဖြစ်ပြီလေ appointment လုပ်တယ်ဒါမဲ့ကျွန်တော်အမေရိကန်မှာခက်တယ်နော် appointment လုပ်တာလေလူနာတောင်တည်တော့မယ် appointment ကမရနိုင်ဘူးကျွန်တော်ဆိုရင်သွားနာလုံးလို့ appointment လုပ်တာဟိုး3လလောက်ကြာမှ appointment ရတာappointment ရလဲရတော့သွားနာလို့တော့ပြန်ကောင်းသွားတာကြားနေပြီเนาะကျွန်တော်အမေရိကန်မှာတော့တော်တော်လေးတော့ခက်တယ်အဲ့ဒီကိစ္စတွေလေအဲ့တော့ခရစ်တော်ဖခင်ဒီလောကကိုလာတာဘာလို့ဖို့လဲအပြည့်ရှိသောသူတို့ကိုကယ်တင်ဖို့တက်တက်ဖြစ်ပါတယ်တချို့လူတော့ချို့လူတွေကလည်းကယ်တင်ခြင်းကိုမကြားချင်ဘူးဗျကျွန်တော်မြန်မာပြည်မှာ1986ကတည်းကကျွန်တော်အေးဝင်ကလေးစလုပ်တာအေယာဝတီတိုင်းရခိုင်ပြည်နယ်မကွေးတိုင်းမွန်ပြည်နယ်၊ကရင်ပြည်နယ်ကျွန်တော်မရောက်တာဗမာပြည်မှာတိုင်းနည်းပြည်နယ်၁၄ခုမှာကျွန်တော်မရောက်တာတနင်္သာရီတိုင်းမရောက်ဘူးသေးဘူးအခုထိပေါ့နော်ကျွန်တော်ရင်တော့ဗာစိတ်ကူးရင်ဘူးလဲဆိုမြန်မာပြည်နဲ့အောင်တရားဟောပြီးရင်တော့နိုင်ငံခြားတော့သွားဟောချင်တယ်ဆိုပြီးတော့စိတ်ကူးဘူးတယ်ဗျာနော်အမေရိကန်ဆိုတော့အိမ်မက်မမက်ဘူးပါဘူးဒါပေမဲ့ဘုရားခင်ပို့ဆောင်တဲ့အခါမှာဒီနေရာမှာလည်းဟောခွင့်ရတဲ့အတွက်ဘုရားရှင်ကျေးဇူးတော်ချီးမွမ်းပါတယ်အဲ့တော့ဒီလိုကယ်တင်ခြင်းလိုက်ပြီးတော့ဟောတဲ့အခါမှာတချို့အသင်းတော်တွေကကယ်တင်ခြင်းဆိုတဲ့စကလုံးချားရင်မကြိုက်တော့ဘူးတချို့ကျွန်တော်ကရင်လူမျိုးတွေလည်းမကြိုက်သလိုတချို့ချင်းလူမျိုးတွေလည်းမကြိုက်တာတပုံကြီးပဲခြင်းချားသွားခရိယံဖြစ်ပြီးတော့ကယ်တင်ခြင်းဆိုတဲ့စကလုံးကိုမုန်းတာကျွန်တော်အံ့ဩတယ်မချားချင်တာကျွန်တော်အံ့ဩတယ်နော်တကယ်တော့နော်သာသနာပလူထူထဲနဲ့တောင်မှအစ်မတန်မှကြောက်เสียကောင်းတာကအမေခံခရိယံတွေလည်းဖြစ်တယ်ခရစ်တော်ကာလမှာလည်းဒီလိုပါပဲ။ဒါကြောင့်ခရစ်တော်ဖခင်ဤလောကကိုလာတာအပျော်လာတာမဟုတ်ဘူးတိုက်ဆောက်ဖို့လာတာမဟုတ်ပါဘူး။အပြင်းပြေလာတာမဟုတ်ဘာသာအယူဝါဒအသစ်တစ်ခုတီထောင်ဖို့လာတာမဟုတ်ဘူး။အပြစ်ရှိသောသူကိုကယ်ဖို့ဖြစ်တယ်။ဟာလေလုယ။အဲကြောင့်မလို့ခရစ်တော်ရဲ့ကယ်တင်ခြင်းကဘု து အတွက်လဲအပြစ်ရှိသောသူအတွက်ဖြစ်တယ်။အပြစ်သားတွေကယ်တင်ခြင်းရနိုင်မလား။ရကိုရနိုင်တယ်။ဘာကြောင့်လဲယေရှုကအပြစ်ရှိသောသူကိုပဲကယ်တာဖြစ်တယ်။အပြစ်ရှိသောသူကိုပဲလာကယ်တာဖြစ်တယ်တမန်တော်ပေါလုကဗာပြောလဲအဲ့ဒီအပြစ်ရှိသောသူကိုယေရှုလာကယ်တယ်ဆိုတဲ့စကားဟာအကျွင်းမဲ့ခံယူအပ်သောစကားဖြစ်တယ်တဲ့ကျွန်တော်တို့ကဟိုစကားဒီစကားဟိုဝါဒဒီဝါဒကျွန်တော်ခံယူတာလေအကျွင်းမဲ့ခံယူအပ်သောအရာကဝါဒတွေမဟုတ်ပါဘူး doctrine တွေမဟုတ်ပါဘူးယေရှုဟာအပြစ်ရှိသောသူကိုလာကယ်တယ်ဆိုတာကိုအကျွင်းမဲ့လက်ခံဖို့အရေးကြီးဆုံးဖြစ်တယ်အဲ့ဒီလိုလက်ခံမယ်ဆိုရင်နဲ့ဘာရမလဲကျွန်တော်ရဲ့အသက်တာမှာဘာခံစားရမလဲခရစ်တော်ဘုရားလက်ဝါးကားထဲမှာအသေးခံပြီးတော့အပြစ်သားကျွန်တော်အတွက်အပြစ်ကြွေးအလုံးကိုဆက်ပြီးသွားပြီးပြီဖြစ်တဲ့အတွက်ငါတို့အပြစ်အတွက်ခရစ်တော်ဘုရားကချိန်ချင်းခံပြီးပြီဖြစ်တော့ကြောင့်ကျွန်တော်တို့ယုံကြည်မယ်ဆိုရင်ဘာအကျိုးခံစားရမလဲ
အေဖက်အခန်းကြီးနဲ့အငယ်ရှစ်မှာယုံကြည်မယ်ဆိုရင်ဂျေစုတော်တက်တဲ့ကြောင့်ကယ်တင်ခြင်းခံရမှာဖြစ်တယ်။ဟာလေလုယာဂျေစုတော်တက်တဲ့ကြောင့်ကယ်တင်ခြင်းခံစားရမယ်။အားကြောင့်ဒီကနေ့ကျွန်တော်တို့ချီးမွမ်းစရာအများကြီးအထက်ကချီးမွမ်းစရာအကောင်းဆုံးဟာဘာလဲ။ဂျေစုတော်တက်တဲ့ကြောင့်ကယ်တင်ခြင်းရတာဖြစ်တယ်။တပြားမှမကုန်ပဲနဲ့ဘာမှပေးစရာမလိုပဲနဲ့ယေရှုကဂျေစုတော်တက်တဲ့နဲ့ကျွန်တော်တို့ကယ်တယ်။ဘာကြောင့်ကယ်လဲ။တခါလေကျတော့ကျွန်တော်တို့ကလေဟာဟိုဟာလုံမရတယ်ဒီဟာလုံမရတယ်ဆိုပြီးတော့ကျွန်တော်ကထင်တာလေ။ဂျေစုတော်ဆိုတာဘာလဲ။ကျွန်တော်လှိုင်းသားရမှာအင်းဝင်ကလေးဟောတယ်ဗျ။မယုံကြည်သူတွေကိုပြောပြရတော့ခမည်းတော်ကယုံယုံနဲ့လက်ခံယုံနဲ့ရတယ်ဆိုတာဖြစ်နိုင်ပါမလားဗျ။သူတို့ကကျွန်တော်အဲ့လိုပြောတယ်။အဲ့ဒါနဲ့အာကျွန်တော်ပြောပြတော့သူတို့ကနားမလည်နိုင်ဘူးကဲအချိန်ရရင်ကျွန်တော်တို့လက်ဖက်ကြီးသွားတောက်ရအောင်ဆိုပြီးတော့သူတို့ခေါ်လိုက်တာအဲ့လက်ဖက်ကြီးဆိုင်မှာကျွန်တော်ထိုင်တောက်ကြရင်လည်းကျွန်တော်ထတ်ရှင်းပြတယ်အဲ့ဒီအချိန်မှာယုံကြည်သူနှစ်ယောက်ကဝင်လာပြီးတော့ဟာဆရာကျွန်တော်လည်းတောက်မယ်ဆိုတော့သူလာတောက်တာလေတောက်ရင်းနဲ့ကျွန်တော်ကအင်းဝင်ကလေးပြောနေတယ်ဆိုတော့ဟိုနှစ်ယောက်ကတောက်ပြီးတော့ဆရာကျွန်တော်အကုန်လုံးရှင်းပေးလိုက်မယ်ဆိုပြီးတော့လေရှင်းပေးသွားတာကျွန်တော်လည်းရှင်းဆရာမလိုဘူးဟိုဆရာမလိုတော့ဘူးအဲ့ကျွန်တော်ပြောပြတယ်ကျေးဇူးတော်ဆိုတာဘာလဲတည်လားအခုခမည်းတော်တပြားမှမကုန်ပဲနဲ့တောက်ရပြီလူအလုံးအတွက်တယောက်ကရှင်းပေးသွားတာနဲ့ကြံတဲ့လူရှင်းเสียမလို့တော့ဘူးနော်ဟာလေလုယာကျေးဇူးတော်ဆိုတာအဲ့ဒါပဲကျွန်တော်ရဲ့ချိန်ချင်းကျွန်တော်ရဲ့အမင်္ဂလာကျွန်တော်ရဲ့အပြစ်ခရစ်တော်ဘုရားလက်ဝါးကားတိုင်ပေါ်မှာတူးတည်သောယေရှုဘုရားကတကပါလုံးကိုစားခံပေးသွားတဲ့အတွက်ကျွန်တော်တို့ခံเสียမလို့တော့ဘူးဟာလေလုယာအဲ့ဒါဟာဂျေစုတော်လို့ခေါ်တယ်။ဒါကြောင့်ကျွန်တော်အဲ့ဒါကိုလက်ခံမှကယ်တင်ခြင်းရမှာဖြစ်တယ်။ကယ်တင်ခြင်းတွေလှုပ်ဆောင်ချက်နဲ့မဆိုင်ဘူး။ကျွန်တော်ကိုးမိုင်မှာတင်တန်းလှုပ်တော့ရန်ကုန်ကိုးမိုင်မှာတင်တန်းလှုပ်တော့အဲ့မှာကျွန်တော်တင်တန်းပေးနာကအမအီတယောက်ရှိတယ်။သူကလည်းကျွန်တော်တင်တန်းအတွက်ဆိုခဏခဏအလူတွေလာပေးတာပေါ့နော်။ဆန်ပေးလိုက်စီပေးလိုက်ကျွန်တော်တင်တန်းကလည်းဆင်းရဲတယ်လေ။ကျွန်တော်တင်တန်းမြန်မာပြည်မှာလှုပ်တော့ကဆိုရင်ကစွန်းရွက်နဲ့ဟာလာချင်းပေါင်းရွက်ပဲကျွေးနိုင်တာတင်တန်းသားတွေဆိုရင်နော်340လောက်ဝက်စာကိုခုတ်တလို့ပဲခုတ်ပြီးတော့ဟင်းချက်ပြီးကျွေးရတာအဲ့ဒါ तू ကခဏခဏလာလူတာတနေ့ကျတော့သူ့အိမ်ကျွန်တော်သွားရင်းနဲ့လူကြီးတစ်ယောက်နဲ့မိတ်ဆက်ပေးတာဗျအဲ့လူကြီးကိုကျွန်တော်ဖရားရဲ့ကယ်တင်ခြင်းအကြောင်းပြောတော့ तू ကတိတ်လက်မခံခြင်းဘူးဘာလို့လဲဆိုတော့ तू ကလည်းတရားအားထုတ်သမားဖြစ်တယ်ကိုကျင့်တရားကိုအားကိုးတဲ့သူဖြစ်တယ်အဲ့ဒါနဲ့ပြောရင်းနဲ့စကားပြတ်သွားတော့ကျွန်တော်သူ့ပြောလိုက်တယ်အေးတနေ့တစ်ချိန်ချိန်တော့ခင်ဗျားနဲ့ကျွန်တော်တွေ့ချင်သေးတယ်လို့ကျွန်တော်သူ့ပြောတယ်နော်အဲ့ဒါနဲ့တင်တန်းလို့ပြီးတော့နောက်တလလောက်ကြာတဲ့အခါကျတော့ကျွန်တော်ကတင်တန်းကနေလှိုင်းသားရကိုပြန်ဖို့မိုးချုပ်သွားတာအဲ့ဒါနဲ့အဲ့ဒီအမကြီးကဗာပြောတယ်ဆရာတဲ့ဒီညတော့ taxi ငှားလိုက်ပါတဲ့နော်ကျွန်မပတ်စံပေးပေးပါမယ်ဆိုပြီးတော့အဲ့ဒါသူ့ဆိုင်ရှိမှာ taxi လာတော့ကျွန်တော်ကတားလိုက်တယ်တားလိုက်တော့ taxi သမားကဘာလုပ်လဲဆိုတော့ကျွန်တော်အေးဝင်းကလေးပြောဖူးတယ်တရားသမားဖြစ်နေအဲ့ဘိုးကြီးဖြစ်နေတာနော်အရာရှိပဲဒီလူကအဲ့တော့ねแท็กซี่ဟာအငယ်ဖြစ်နေပါလားဆိုအေးတဲ့ငါလဲပြင်းလို့แท็กซี่အခုမှထွက်ဆွဲတာတဲ့နော်သူတို့ကပတ်စံရှိတဲ့လူကပြင်းလို့ပတ်စံရှာတာနော်သူတို့ကကျွန်တော်ကတော့ဘတ်ကားကိုကြက်သိမ့်နေအောင်တိုးစီးပြီးတော့ပြန်ရမှာလေဒါမဲ့အဲ့ဒီအမကြီးကငှားပေးလိုက်တော့အဲ့တော့ねပဲဟာแท็กซี่ရပ်ပြီဆိုတော့သူလဲပြေးထွက်လာပြီးတော့အငယ်တဲ့ကျွန်တော်ကျမဆရာပို့ပြီးဘယ်လောက်ယူမလဲပိုင်းသားရာချန်စစ်သားအင်ရနာကအစင်းမြင့်ရက်ွက်မှာပါလို့ပြောတော့2000ပဲပေးပါတယ်2000ဆိုတော့သူ2000ပေးလိုက်တယ်အဲ့ဒါကျတော့แท็กซี่ပေါ်ထိုင်မှာဒီအဖိုးကြီးကငါအခုတော့ပြောဖို့အကွက်ရောက်လာပြီဆိုတော့ကျွန်တော်ကောင်းကောင်းကျေးဇူးတော်ချီးမွမ်းပြီးတော့ကားပေါ်မှာထိုင်တာနော်ရှစ်မိုင်လမ်းစုံလဲရောက်တော့ကျွန်တော်သူ့ကိုပြောတယ်အန်ကယ်လို့ကျွန်တော်တို့လွန်ခဲ့တဲ့တလကြော်ကျော်ကကျွန်တော်တရားဆွေးနွေးခဲ့တာမှတ်မိသေးလားကိုမလုပ်ရင်ကိုမကြိုးစားရင်ဘယ်ရမလဲဆိုတာအန်ကယ်ပြောခဲ့တာလေလို့အေးလေအဲ့တော့ဘာဖြစ်လဲတဲ့အခုကျွန်တော်လုံးဝမလုပ်ဘူးကျွန်တော်လုံးဝမကြိုးစားဘူးလှိုင်းသားရရောက်တော့မယ်နော်ကျွန်တော်သူ့ပြောရနော်တပြားမှလည်းကျွန်တော်မကုန်ဘူးအခုကျွန်တော်လှိုင်းသားရရောက်တော့မှာဖြစ်တယ်ဘာကြောင့်လဲဟိုအမကြီးကပေးလိုက်လို့ဖြစ်တယ်ဒီလိုပဲအပြစ်တန်တရားဝတ်ဆင်းရတဲ့ကလွတ်ပြီးအိုနာတည်ခြင်းကင်းတဲ့ဖခင်ရဲ့ဘုံကိုရောက်ဖို့ယေရှုလုပ်ပေးတယ်ယေရှုအဖို့အခအားလုံးပေးတယ်ဟာလေလုယာမင်းဟာတော့အလဲရောက်ပြီပေါ့ဟုတ်လားဆိုပြီးတော့လေသူတတော်လေးစိတ်ဆိုးတယ်နော်ကျွန်တော်ကတော့အခွင့်ရတုံးဆိုတော့အတကုံပြောတော့တာနော်ကားကလည်းကြက်ဆိုတော့လေဖခင်ယေရှုတော်ကြောင့်မယုံတာယုံတာသူနဲ့ဖခင်နဲ့ဆိုင်တယ်ပြောဖို့ကကျွန်တော်ရဲ့တာဝန်ဖြစ်တယ်
ရှင်းပြဖို့ကကျွန်တော်ရဲ့တာဝန်ဖြစ်တယ်เนาะအဲ့တော့ဖယားကတနေ့တစ်ချိန်အလုံးလုံးသွားမှာဒါကြောင့်ဒီကနေ့ကျွန်တော်ရဲ့အသက်တာမှာကောင်းကင်ရောက်တာဟာဖယားတနာတဲ့အတွက်ယေရှုအားဖြင့်ကျွန်တော်ကိုကယ်တင်တာဖြစ်တယ်ယေရှုလုတ်ပေးသောကြောင့်အဖို့ကပေးစရာမလိုပဲဂျေစုတော်တက်တဲ့ကြောင့်နဲ့ကျွန်တော်ကောင်းကင်နိုင်ငံကိုရောက်มาဖြစ်ပါတယ်ဒါကြောင့်ကျွန်တော်ယုံကြည်ယုံတက်တဲ့နဲ့လုံလောက်ပါတယ်เนาะတိရောအခန်းကြီး9အငယ်73မှာဗာပြောလဲတားတော်ကိုယုံကြည်သောကြောင့်ထာဝရအသက်ကိုကိုယ်တိုင်ရမှာဖြစ်တယ်ကိုယ်စလဲမရဘူးလေးဆိုတာကိုယ်တိုင်ရှူမှကိုရတာကယ်တင်ခြင်းထာဝရအသက်လည်းဒီလိုပဲကိုယ်ကိုယ်တိုင်ယေရှုကိုတကယ်လက်ခံတဲ့အခါမှာကိုယ်ကိုယ်တိုင်မအိုနိုင်သောမသေနိုင်သောမပုတ်နိုင်သောမဆုံးရှုံးနိုင်သောထာဝရဆိုတဲ့အသက်ကိုရပြီထာဝရအိမ်တော်မှာဖယားနဲ့အတူဝင်စားရမှာဖြစ်ပါတယ်အဲ့ဒါကြောင့်အဲ့ဒါကိုရရှိခံစားတဲ့ရှင်ပေါလုကဟေဘဲယုံကြည်သူတွေသူပြောလဲငါတို့ဒီမတုံလုံနိုင်သောနိုင်ငံကိုရပြီတဲ့ဟာလေလုယာမတုံလုံနိုင်သောနိုင်ငံဆိုတာဘယ်နိုင်ငံလဲကောင်းကင်နိုင်ငံမပြောင်းလဲနိုင်သောနိုင်ငံဆိုတာကောင်းကင်နိုင်ငံအဲ့ဒီနိုင်ငံကိုရပြီဖြစ်တဲ့အတွက်သူပြောတာလဲယေရှုတော်ကိုဆွဲလန်းကြကုန်အံဟာလေလုယာဖယားကိုအဲ့ဒီအတွက်ယေရှုတင်ဖို့အဲ့ဒီအတွက်ယေရှုတော်ချီးမွမ်းဖို့အရေးကြီးပါတယ်ဆိုတာတမန်တော်ရှင်ပေါလုကပြောပါတယ်ဒါကြောင့်ခရစ်တော်အပြင်ကျွန်တော်ဗါလဲကယ်တင်ခြင်းခံရတယ်ခရစ်တော်အပြင်ထာဝရအသက်ရတယ်ခရစ်တော်အပြင်အပြစ်လွတ်ခြင်းကိုရတဲ့အတွက်အရေးကြီးဆုံးသောယုံကြည်သူတွေအသက်တာမှာနေစဉ်နေစဉ်ဖယားကြီးဖယားကိုယေရှုတင်တတ်ဖို့ဖယားယေရှုတော်ကိုချီးမွမ်းတတ်သောယုံကြည်သူများဖြစ်ဖို့ရန်အတွက်လိုအပ်ပါတယ်ဒီကနေ့လောကသားတွေအများကြီးရှိတယ်စီးပွားရေးနဲ့ပူပန်နေတဲ့သူတွေစာဝတ်နေရင်နဲ့ပူပန်နေတဲ့သူတွေမိသားစုကိစ္စနဲ့စိတ်ဆင်းရဲနေတဲ့သူတွေအများကြီးရှိတယ်အဲ့ဒီအထက်မှာသင်ဟာဖယားသားဆိုရင်ဒီအတွက်ယေရှုတော်ချီးမွမ်းဖို့ရန်အတွက်အရေးကြီးပါတယ်နောက်ပြီးတော့နေ့စဉ်ဖယားသခင်နေ့သစ်တွေကျွန်တော်တို့ကိုပေးနေတဲ့အတွက်ကျွန်တော်ရဲ့အသက်တာမှာဖယားကြီးစုတော်ကိုချီးမွမ်းဖို့ဖြစ်တယ်။ဓမ္မဟောင်းကာလမှာเนาะဒီဖယားကိုချစ်တဲ့ယုံကြည်သူတွေကဘာလို့လဲ။နန်နဲ့ညံ့ဦးဖယားရဲ့ကြီးစုတော်ကိုချီးမွမ်းတယ်။မနဲ့ထလည်းချီးမွမ်းတယ်။ညရောက်တဲ့အခါမှာလည်းဖယားသခင်ရဲ့ကြီးစုတော်ကိုသူတို့ချီးမွမ်းတယ်။ယေရမိမြည်တမ်းစကားအခန်းကြီး3အငယ်23မှာဖယားသခင်တနာချင်းကယုဏဟာမကုံတော့ကြောင်းနဲ့ငါတို့ဟာမဆုံးရှုံးပဲနဲ့နေရတယ်။အခုတလောဖာကတ်မှာမြေပြိုလို့လူသေးတာကျွန်တော်သတင်းကြားมาပါเนาะဂျပန်ပြည်မှာလည်းမိုးကြီးတဲ့အတွက်လူသေးတာကျွန်တော်သတင်းကြားมาပါဆူနာမီကြောင့်လူသေးသွားတာအများရှိတယ်မြန်မာနိုင်ငံအေရဝတီတိုင်းမှာနာဂစ်မုန်တိုင်းတိုက်တဲ့အတွက်တညแท้နဲ့လူသိန်းနဲ့ခြီးပြီးသေသွားတယ်ဒီကနေ့ကျွန်တော်တို့အသက်ကိုဖယားကသေတဲ့ဇယင်းထဲမှာမပို့သေးတာဂျေဇုတော်ချီးမွမ်းဖို့ဘလောက်ကောင်းလဲเนาะဒီမှာအေးချမ်းလုံခြုံစွာနေရတာဘလောက်ဖယားကိုယေရှုတင်ဖို့လို့လဲကယ်တင်ခြင်းအတွက်ဖယားကိုယေရှုတင်တယ်လို့နေစဉ်အသက်တာမှာဖယားမဆနေတဲ့အတွက်လဲကျွန်တော်ရဲ့အသက်တာမှာယေရှုတော်ချီးမွမ်းတက်တော်သူဖြစ်ဖို့ရန်အတွက်လိုအပ်ပါတယ်နေအလင်းရောင်ကိုဖယားသခင်ပေးတာဘလောက်ယေရှုတင်ဖို့ကောင်းလဲလူတယောက်ကပြောတယ်အရာရာတိုင်းမှာယေရှုတော်မပြောနဲ့တဲ့ကျွန်တော်ပြောပြရအောင်အရာရာတိုင်းကယေရှုတော်ပဲကျွန်တော်လက်စစ်မီးသုံးတဲ့အခါမှာမီတာခအများကြီးကုန်တယ်ဒါမဲ့ဖယားသခင်ကလေဒီလက်စစ်မီးမရှိရင်လည်းအသက်ရှင်လို့ရအောင်နေမင်းကြီးကိုဘယ်တော့မှမီတာခပေးစရာမလိုအောင်ကျွန်တော်တို့ကိုကောင်းကြီးပေးထားတယ်ဟာလေလုယာအဲ့ဒီအတွက်ဘလောက်ယေရှုတင်ဖို့ကောင်းလဲဒါမဲ့လူတွေကဘာလဲနေပူရင်ဖယားသခင်ကိုအပြစ်တင်သေးတယ်နော်လူအလိုက်နှက်တောင်လူအကြိုက်နှက်တောင်မလိုက်နိုင်ဘူးတဲ့ဟုတ်သလားဖယားမလိုက်နိုင်ဘူးယုံကြည်သူအနေနဲ့ပြောမယ်ဆိုရင်လေယုံကြည်သူအလိုက်ဖယားအကြိုက်ဖယားလိုက်မလိုက်နိုင်ဘူးဒါမဲ့ဖယားသခင်ကျွန်တော်တို့အပေါ်မှာအကောင်းဆုံးသောတန်ဖိုးအကြီးဆုံးသောအရာတွေပေးနေတာဖြစ်တယ်။နေမင်းကြီးမရှိရင်ကဘာမှာလူတွေအသက်ရှင်လို့မရဘူး။အဲ့ဒီနေမင်းကြီးအတွက်ဖယားကိုယေရှုတင်ဖို့ယေရှုတော်ချီးမွမ်းဖို့ရန်အတွက်လိုအပ်တယ်။နေစဉ်အသက်မွေးလောက်သောအစာအတွက်လည်းကျွန်တော်တို့ဖယားယေရှုတော်ကိုချီးမွမ်းဖို့လိုအပ်တယ်နော်။ဖယားကတစ္ဆာရှိကျွေးနေတာ။အီသီယိုပီးယားနိုင်ငံမှာမိုးခေါင်လို့ထမင်းမစားတဲ့သူတွေအများကြီးရှိတယ်။စိုက်ပျိုးရေးမကောင်းလို့အဆင်မပြေတဲ့သူတွေအများကြီးရှိတယ်။ကျွန်တော်တို့ကတော့လှုပ်တလောက်စားရတယ်နော်။လှုပ်တာထက်တောင်ကျွန်တော်တို့ပူစားရတယ်။သူတို့ပြင်အမေရိကန်နိုင်ငံမှာရောက်တဲ့အခါမှာဖယားကိုကြီးစုတင်ဖို့ပူကောင်းတယ်နော်။ဘာဖြစ်လို့လဲဆိုရင်လှုပ်တမယအကျိုးခံစားရတယ်လေ။
ဒါပေမဲ့ချို့လူတွေအမေရိကန်ရောက်မှပုံကြီးတဲ့လူတွေအများကြီးရှိတယ်เนาะကျွန်တော်လေ့လာလိုက်တလောက်လေကဘာပေါ်မှာအမေရိကန်လောက်ကောင်းတဲ့နိုင်ငံတော့မရှိဘူးเนาะကျေးဇူးတော်ချီးမွမ်းပါကျေးဇူးတော်ချီးမွမ်းပါတချို့လူတွေကတော့ကျေးဇူးတော်မချီးမွမ်းသေးဘူးဟိုမြန်မာပြည်ကဗိုလ်ချုပ်တွေအခုထိကျင့်ဆဲနေတဲ့လူလည်းအများကြီးရှိတယ်အဲ့ဗိုလ်ချုပ်တွေအဲ့လောက်မစိုးရင်ခင်ဗျားတို့မရောက်လာနိုင်ဘူးเนาะဟုတ်တယ်မလားအဲကြောင့်အဲ့ဗိုလ်ချုပ်တွေအတွက်လည်းကျေးဇူးတော်ချီးမွမ်းပေးဖို့လိုမယ်လို့ထင်ပါတယ်ဟုတ်တယ်မလားကျွန်တော်ကတော့ကျေးဇူးမတင်ဘူးသူတို့ကိုချိန်ဆနေတာအခုတည်းထိနော်ဆူတောင်းပေးပါကျွန်တော်ယုံကြည်သူတွေရဲ့ဆန္ဒပြစရာလည်းမလိုပါဘူးဟုတ်လားချိန်ဆဖို့လည်းဖရားအလိုတော်မရှိဘူးကျေးဇူးတော်ချီးမွမ်းပြီးတော့မြတ်တာပို့ဆူတောင်းပေးဖို့ပဲဖရားသခင်အလိုတော်ရှိတာဖြစ်ပါတယ်နော်ဖရားသခင်ကျွန်တော်ကိုဘယ်လောက်ချစ်လဲကျွန်တော်စားလို့ဝတာမကဘဲနဲ့တခြားသူကိုတော့မှပါဝင်ဖို့ရန်အတွက်ကျွန်တော်ကိုအလွန်ကောင်းသောအမေရိကန်နိုင်ငံကိုပို့ပေးထားတာဖြစ်တယ်ဒါမဲ့ခက်တာကလူတွေကပါလေအမေရိကန်ရောက်လာတဲ့အခါမှာလေအမေရိကန်လိုကြင့်ချင်တယ်နော်ယုံကြည်သူတွေကျွန်တော်အားပေးချင်တယ်ယောမရောက်ရင်လေယောမလိုမကြင့်ပါနဲ့ယောမပဲရောက်ဘယ်မှာပဲရောက်ကိုဟာဖယားသားဖြစ်သောကြောင့်ဖယားရဲ့တဘောဖယားရဲ့နှုတ်ကပတ်တော်နဲ့အညီကျွန်တော်ရဲ့အသက်တာမှာအသက်ရှင်ဖို့ရန်အတွက်အရေးကြီးတယ်သခင်ယေရှုခရစ်တော်ဖယားကနောက်ဆုံးသောညစာစားပွဲမှာနော်အစားအစာအတွက်ဂျေဇုတော်ချီးမွမ်းတတ်ဖို့သူတင်ပေးတယ်နော်မုံကမစားခင်ကျေးဇူးတော်ချီးမွမ်းမယ်ချီးမွမ်းတယ်စပြည့်ရေကိုမတောက်ခင်မှာကျေးဇူးတော်ချီးမွမ်းတယ်ဒါကြောင့်နေ့စဉ်ကျွန်တော်စားတဲ့အခါမှာလေကျေးဇူးတော်ချီးမွမ်းဖို့လိုတယ်နော်ကျွန်တော်အခုဒီမှာအမေရိကန်နိုင်ငံမှာကျွန်တော်ကြည့်တယ်ကျွန်တော်လဲစက်ရုံမှာအလုပ်လုပ်ဖူးတယ်ဗျကျွန်တော်ထမင်းအတူစားကြတယ်ကျေးဇူးတော်ချီးမွမ်းတာတရားမှကျွန်တော်မတွေ့ဘူးဟုတ်လားစားတော့ဆိုင်မှာသွားစားတဲ့အခါမှာလေဘယ်သူမှမချီးမွမ်းဘူးနော်ဒါမှမဟုတ်ကျွန်တော်ချီးမွမ်းတယ်ဖယားသခင်ဒီနေ့ကျွန်တော်ကိုကြွေးလို့ယေရှုတင်တယ်အသက်မွေးလောက်တော့အစာမကဝဖြိုးနေအောင်ကြွေးတဲ့အတွက်ယေရှုတင်တယ်ဆိုပြီးတော့ယေရှုတော်ချီးမွမ်းပြီးတော့ကျွန်တော်စားရတယ်နော်တကယ်ပါချီးမွမ်းဖို့ရန်အတွက်လိုအပ်ပါတယ်ဖျားမပေးရင်ကျွန်တော်ဘယ်လိုမှစားရဆရာအကြောင်းမရှိပါဘူးမြန်မာပြည်မှာစဉ်းစားကြည့်ကြည့်လေဖားကန်သွားတိုင်းလဲတထေးမဖြစ်ဘူးနော်မိုင်းရှူသွားတိုင်းလဲအဆင်မပြေဘူးဟုတ်တယ်မလားဒါပေမဲ့ဒီမှာတော့ကျွန်တော်တို့အလုပ်လုပ်လိုက်ရင်အဆင်ပြေတယ်ဟုတ်သလားအဲ့ဒါဟာကျေးဇူးတော်တက်တက်ပဲကျေးဇူးတော်ချီးမွမ်းဖို့ရန်အတွက်လိုအပ်ပါတယ်ကျမ်းမာခြင်းဖျားပေးတဲ့အတွက်လည်းကျေးဇူးတော်ချီးမွမ်းပါဟုတ်တယ်မလားတချို့မြန်မာပြည်မှာမကျမ်းမာလို့လေစင်ကာပူမှာဆေးသွာကုတယ်မကျမ်းမာဘူးတချို့ဆိုရင်တော့ဘာယောဂခံစားလဲသွေးကင်ဆာယောဂခံစားတယ်ကုဖို့ဆေးမရှိဘူးတချို့လူတွေဆိုတော့ဘီပိုးစီပိုးရတယ်ဟာဘလောက်ထိဟုတ်လားဘဝမှာမျောလင့်ချက်အားနေသွားတယ်ဒီနေ့အသင်ကျမ်းမာခြင်းရနေတဲ့အတွက်ဖယားသခင်ကိုချီးမွမ်းတင်တာဖြစ်ပါတယ်အဲ့တော့ကြောင့်တမန်တော်ရှင်ပေါလုကကောရိန္သုယုံကြည်သူတွေဘာပြောလဲဖယားသခင်ဘလောက်ကောင်းမြတ်လဲတဲ့ငါတို့အပေါ်မှာကောင်းချီးပေးတာကောင်းချီးမင်္ဂလာပြောလို့မကုန်နိုင်သောကျေးဇူးတော်ရှိတယ်တဲ့ဟာလေလုယာပြောလို့မကုန်ရေတွက်မယ်ဆိုရင်လေရေတွက်မကုန်လောက်အောင်ကျေးဇူးတော်ဟာတကယ်ကြီးမားပါတယ်အချိန်တိုင်းနာရီတိုင်းစက္ကန့်တိုင်းမှာကျွန်တော်ရှူနေတဲ့လေထဲမှာပိုးမွားအများကြီးပါတယ်เนาะကျွန်တော်တောက်တဲ့ရေထဲမှာပိုးမွားအများကြီးပါတယ်မြန်မာပြည်မှာဆိုရင်ကျွန်တော်အေးဝင်ကလေးသွားတယ်ချောင်းရေတွေ့ရင်လည်းစာလုံးလို့တောက်ပြလိုက်တာပဲဘာယောဂါမှမရဘူးဝမ်းလည်းမလျှော်ဘူးယေရှုတော်ပဲเนาะအဲ့ဒီအတွက်ကျွန်တော်ဖျားချင်းဆိုတော့ချီးမွမ်းဖို့လို့တင်ဒီကနေ့ကျမ်းမာနေတာဟာဖျားကောင်းကြီးပေးလို့ဖြစ်တယ်ဖျားရဲ့ကောင်းကြီးမင်္ဂလာတပါးဖြစ်တယ်ဒါကြောင့်တမန်တော်ပြောသလိုပဲကျေးဇူးတော်ချီးမွမ်းပြီးတော့မှအသက်တာမှာအသက်ရှင်ဖို့ရန်အတွက်လိုအပ်ပါတယ်ကြားနိုင်ခြင်းအတွက်ဖခင်ကျေးဇူးတော်ကိုချီးမွမ်းပါအိပ်ပျော်နိုင်ခြင်းအတွက်လည်းကျေးဇူးတော်ချီးမွမ်းပါတချို့လူကအိပ်စေးတောက်မှအိပ်ပျော်တာလေခမရအိပ်စေးမတောက်ဘဲနဲ့အိပ်ပျော်နေတာလည်းကျေးဇူးတော်ပဲကဒင်မကောင်းဘဲနဲ့အိပ်နိုင်တာလည်းကျေးဇူးတော်ပဲအမေရိကန်မှာတော့ကဒင်ကောင်းသွားကြပြီပေါ့နော်ကျွန်တော်မြန်မာပြည်မှာဆိုရင်လေကျွန်တော်အေးဝင်ကလေးသွားတဲ့အခါဘယ်လိုအိပ်ရလဲရခါပေါ်မှာဟာအောက်မှာသူမြတ်ချေတော့အောက်မှာခင်းပြီးတော့မခံနိုင်တော့ဘူးလေနော်အဲ့ဒါကျဘိုးတွေကကြိုက်သလားမမင်းနဲ့ဟုတ်လားအဲ့လိုဘဝနဲ့အသက်ရှင်ခဲ့တာနော်ဒီကနေ့ဘာပဲဖြစ်ဖြစ်လေကျွန်တော်အိတ်နိုင်တာယေရှုတော်တက်တက်ပဲအိတ်ရမကောင်းမဲ့နဲ့အိတ်နိုင်တာလည်းယေရှုတော်ပဲကောင်းကောင်းအိတ်ရတာလည်းယေရှုတော်ပဲအဲ့ကြောင့်အရာရာမှာယေရှုတော်ချီးမွမ်းပါဆိုတာဒါကိုပြောတာဖြစ်တယ်စားတဲ့အခါမှာငပိထောင်ငရုတ်တီထောင်လေးနဲ့စားတာလည်းကောင်းတာအဲ့ဒါယေရှုတော်ပဲအဲ့ဒီအတွက်ကျေးဇူးတော်ချီးမွမ်းပါတကယ်ဆိုရင်လေကျွန်တော်ရဲ့ကြားမာရေးအတွက်ငရုတ်သီးထောင်းကဟင်းရည်ကအကောင်းဆုံးတော့အစီတွေအစိမ့်တွေဘယ်တော့မှသွေးတိုးနိုင်စရာအကြောင်းမရှိဘူးဟုတ်လားကျွန်တော် cheese တို့ဟာလားထောပတ်တို့စားရင်တော့ခပတ်ကြီးလာပြီးတော့ခပတ်ရှည်လာပြီးတော့မှအသက်တိုသွားမှဖြစ်တယ်အဲ့တော့ကျွန်တော်ဟာလား
တောင်ပေါ်စတိုင်နဲ့စားတက်လာစားတက်တာလဲကျေးဇူးတော်ချီးမွမ်းပါဟင်းကောင်းကောင်းမချက်တက်တာလဲကျေးဇူးတော်ချီးမွမ်းလိုက်ပါအောင်ဟာလေလုယာတချို့လူကဗာပြလဲဟာဆရာအာနာရေဟင်းကောင်းကောင်းမချက်တက်ဘူးတဲ့ဗာညာအဲ့မချက်တက်တာလဲကျေးဇူးတော်ချီးမွမ်းပါကျမ်းမာကြီးကောင်းတယ်အဲ့ကြောင့်ချီးမွမ်းမယ်ဆိုတမန်တော်ပြောသလိုပဲပြော၍မကုန်ဘူးချီးမွမ်းစရာကဟုတ်လားပြော၍မကုန်ဘူးအဲ့ဒီအရာအတွက်အချိန်တိုင်းအချိန်တိုင်းကျေးဇူးတော်ကိုရေတွက်ပြီးတော့တဲ့ရဲ့အသက်တာမှာအရာတိုင်းအရာတိုင်းမှာဖယားသခင်ကိုချီးမွမ်းပါလို့ကျွန်တော်အနေနဲ့အားပေးချင်ပါတယ်နော်ဟေဗြဲ73အငယ်15မှာထို့ကြောင့်ငါတို့ဒီဖယားခင်ကြီးစွာတော်ကိုဝန်ခံလျက်နှုတ်ခမ်းအသေးတည်းဟုတော့ချီးမွမ်းခြင်းရစ်ကိုသခင်ယေရှုခရစ်အပြင်ဖယားသခင်ရှိတော်၌အစင်မပြတ်ပူဇော်ကြကုန်အံဟာလေလုယာပါဇတ်နဲ့ဖယားကိုချီးမွမ်းချီးမွမ်းချီးမွမ်းအဲ့ဒါဟာတဲ့နှုတ်နဲ့ဝန်ခံခြင်းဖြစ်တယ်တဲ့နှုတ်နဲ့ဖျားကိုချီးမွမ်းတဲ့ပူဇော်တဲ့ရစ်တစ်မျိုးဖြစ်ပါတယ်တဲ့အဲဒီလိုမျိုးအစင်မဲ့ဖျားကိုပူဇော်ပါတဲ့ဖျားသားသမီးအရောက်စီတဲ့အသက်တာမှာဤကဲ့သို့အသက်ရှင်ပြီးတော့ဖျားပြင်ဆင်ပေးတဲ့ကောင်းချီးမင်္ဂလာများကိုကျွန်တော်ရဲ့အသက်တာမှာခံစားဖို့ခံယူဖို့ရန်အတွက်ဖြစ်ပါတယ်ဆိုတာကျွန်တော်အနေနဲ့အားလုံးကိုအားပေးချင်ပါတယ်စာလံဆရာကတော့ကောင်းကြီးတွေခံစားရလွန်အားကြီးတဲ့အတွက်သူပါပြောလဲငါ၌ထာဝရဘုရားပြုတော်မူသောယေရှုကိုဘယ်လိုဆက်ရမလဲတဲ့ဟုတ်လားကျွန်တော်စဉ်းစားဘူးလားမသိဘူးဟုတ်လားကောင်းကြီးတွေများလွန်အားကြီးလို့ဘယ်လိုဆက်ရမှာလဲတဲ့သူတက်တာမှာဘုရားယေရှုတော်ကိုဘုရားကောင်းကြီးကိုဘယ်လိုပြန်ဆက်ရမလဲဆိုတာသူတကယ်စဉ်းစားတယ်နော်ဘုရားကိုတော့ပြန်မေးထားတာလေကြည်ပါဒီနေ့ကျွန်တော်ကစဉ်းစားဘူးလားမသိဘူးအဲ့ဒီလောက်ကောင်းကြီးအဲ့လောက်ကျေးဇူးပြုခြင်းခံစားရတာဘလို့လဲဆိုတာစဉ်းစားဘူးလားမသိဘူးစာလံဆရာရဲ့အသက်တာမှာကျေးဇူးတော်နဲ့ကြွယ်ဝတဲ့အသက်တာဖြစ်တဲ့အတွက်ဘယ်လိုပြန်ဆက်ရမှာလဲတဲ့ဒီလောက်ကျေးဇူးတော်ခံစားတဲ့အခါမှာ तू ကရည်တွက်ပြီးတော့မှ तू ကပြောထားရနော်အဲ့ဒါနဲ့နောက်တော့ तू ပါပြောလဲကျေးဇူးတော်အကယ်တင်ခြင်းခွတ်ဖလားကိုတဲ့ gain ယူပြီးတော့ထာဝရဘုရားရဲ့နာမတော်ကိုပတ္ထနာပြုမယ်တဲ့ဟာလေလုယာတနည်းအားဖြင့်ပြောမယ်ဆိုရင်တော့ကယ်တင်ခြင်းတရားကိုတစ္ဆာရှိရှိဟောပြောဖို့ဝေငှဖို့တစ္ဆာကတိပြုတော်သူဖြစ်တယ်နော်ဒီနေ့ကျွန်တော်ရဲ့အသက်တာမှာလည်းကယ်တင်ခြင်းကြီးစွာတော်ကိုတကယ်ခံစားတဲ့အခါမှာကြီးစွာတော်ချီးမွမ်းကြတယ်ကြီးစွာတော်ချီးမွမ်းရင်တက်တက်မဟုတ်ဘဲနဲ့ကြီးစွာတော်ချီးမွမ်းတဲ့အသက်တာရဲ့နက်နဲချင်းဟာဘာလဲဆိုရင်ကြီးစွာတော်ကိုတကယ်သိပြီးတဲ့အခါမှာဖျားကိုဘာတစ္ဆာပြုဘူးလဲဖယားကကိုပါဂတိပူပေးဘူးလေအဲ့ဂတိပေးဘူးတဲ့အဲ့ဂတိတော့အတိုင်းတီးပြီးတော့ခရစ်ရဲ့အသက်တာမှာပီပီပြင်းပြင်းတီတီကြီးကြီးနဲ့အသက်ရှင်သွားတာဟာဖယားယေရှုတော်ကိုဆက်လို့မရတော့လေယေရှုတည်တတ်သောအသက်တာနဲ့အသက်ရှင်တာဖြစ်တယ်အဲ့ဒီအသက်တာမှာအသက်ရှင်မယ်ဆိုရင်တော့ဖယားဘုန်းတော်ထင်ရှားမယ်ဖယားစိတ်တော်နဲ့လည်းတွေ့မှာဖြစ်ပါတယ်ဒါကြောင့်စစ်မှန်သောယေရှုတော်ချီးမွမ်းခြင်းအသက်တာအแทမှာနော်ဒီနေ့တော့ယေရှုတော်ချီးမွမ်းတယ်ဒီနေ့တော့ဖခင်ကိုယေရှုတင်တဲ့အစီအစဉ်လုပ်တယ်မနေ့ပြန်တော့နေခြင်းတလို့နေတယ်ဆိုတာမဟုတ်ဘဲနဲ့သခင်ယေရှုကြွလာတဲ့နေ့ရက်ကာလတိုင်အောင်ကိုဖခင်ကိုဘာဂတိပေးဘူးလဲဘာဆက်ကပ်ခဲ့ဘူးတလဲအဲ့ဒီအတိုင်းလက်တွေ့အကောင့်ထဲပေါ်ပြီးတော့အသက်ရှင်တာဟာစာလံဆရာဘာပြောလဲအဲ့ဒါဟာတဲ့ဖခင်ကိုယေရှုတင်တာဖြစ်တယ်ဖယားကိုတကယ်ချီးမွမ်းတဲ့အသက်တာဖြစ်ပါတယ်တဲ့အရောက်စတဲ့ပုံမှာဖယားခင်ကောင်းကြီးပေးပါစီတို့လာရှောက်ခဲ့တယောက်တည်းစဉ်းစားတိုင်းနှလုံးသားတွေ
baby.